မဒီမိုကရေစီရေးကောင်းသောဒေါက်ဆတ်ဆွတ်ကြည်ဟာမြန်မာနိုင်ငံအတွင်းကဂေဒအမှုပညာရှင်အနေနဲ့နိုဝင်ဘာလ25ရက်နေ့ကတွေ့ဆုံသွားခဲ့ပါတယ်ဒီတွေ့ဆုံပွဲကိုရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းကဒေါက်ဆတ်ဆွတ်ကြည်ရဲ့နေမှာညနေ3နာရီကနေညနေ5နာရီထိတွေ့ဆုံခဲ့တာပါအဲ့ဒီလိုတွေ့ဆုံရမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရှေ့လှုပ်ဆောင်မဲ့နိုင်ငံရေးလုပ်ငန်းစဉ်တွေမှာဂီတအမှုပညာရှင်တွေအနေနဲ့ပါဝင်ကွန်ကြီးဖို့ဒေါအောင်ဆန်းစုကြည်ကတိုက်တွန်းသွားခဲ့တယ်လို့သိရပါတယ်။ဒီပွဲမှာဒေါအောင်ဆန်းစုကြည်ကရှေ့ဆက်ဆောင်ရွက်မဲ့ကိစ္စရပ်ဒီမှာအမှုပညာရှင်တွေတက်တက်ချောချောကူညီပူးပေါင်းဆောင်ရွက်ကြဖို့တိုက်တွန်းပါတယ်။အဲဒီလိုမျိုးပဲအမှုပညာရှင်တွေကလည်းဒေါအောင်ဆန်းစုကြည်ရဲ့ရှေ့ဆက်ဆောင်ရွက်မဲ့ကိစ္စရပ်ဒီမှာသူတို့ကပူးပေါင်းဆောင်ရွက်မယ်လို့ပြောတာပြည်ကြ။တွေ့ဆုံပွဲကိုလက်မြည်ကြီးအမှုပညာရှင်ဆိုတော်တွေတေးဆရာတွေ T1 တွေစတူဒီယိုတွေပါဝင်ဂီတအမှုပညာရှင်စုစုပေါင်း80လောက်တက်ရောက်လာခဲ့ကြပါတယ်။ခီးလွန်နေတဲ့တချို့ T1 တွေကတော့ဒီတွေ့ဆုံပွဲကိုမလာရောက်နိုင်ပဲဖြစ်ခဲ့ရတယ်လို့သိရပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့လာမယ့်ဂျားဖြတ်ရွေးကောက်ပွဲမှာအသုံးပြုမဲ့တေးတချင်အတွက်ဒေါက်ဆတ်စုကြည်နဲ့ဂီတအမှုပညာရှင်တွေခုလိုတွေ့ဆုံလာလဲဖြစ်ပါတယ်။ဒီတွေ့ဆုံပွဲအတွင်းနွေမာလ21ရက်နေ့ကပညာရေးကွန်ရက်ရန်မုံငွေဇေယောင်းပွဲတော်မှာပါဝင်ကူညီခဲ့ကြတဲ့လူပညာရှင်တွေကိုလည်းဒေါအောင်ဆတ်စုကြည်ကဂုဏ်ပြုစကားပြောကြားခဲ့တယ်လို့သိရပါတယ်။ဒီတွေ့ဆုံပွဲဟာပြီးခဲ့တဲ့ပညာရေးကွန်ရက်တင်းနစ်ပြည်ဇေယောင်းပွဲကိုကူညီခဲ့တဲ့လူပညာရှင်တွေနဲ့အခုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုလှူလာတဲ့လူပညာရှင်တွေတွေ့ဆုံကြတဲ့သဘောဖြစ်ပါတယ်။ဒီရမှာဒေါအောင်ဆန်းစုကြည်ရဲ့ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေကိုပိုင်ဝင်ကူညီပေးကြဖို့အတွက်ပေါ့ဒေါအောင်ဆန်းစုကြည်ဆောင်ရွက်ထားတဲ့ဒီမိုကရေစီကွန်ရက်တည်းရဲ့ဇေယောင်းပွဲတော်တွေမှာကူညီပေးခဲ့တဲ့အပေါ်တွေမှာဒေါအောင်ဆန်းစုကြည်ကနှွေးနှွေးထွေးထွေးတွေ့ဆုံတဲ့သဘောဖြစ်ပါတယ်ဒီနှစ်ပိုင်းအတွင်းမြန်မာနိုင်ငံကလူပညာရှင်တွေဟာဒေါအောင်ဆန်းစုကြည်လှုပ်ဆောင်တဲ့လူမှုရေးလုပ်ငန်းတွေနဲ့နိုင်ငံရေးလုပ်ငန်းစဉ်တွေမှာအထက်တည်းရောပါဝင်ကူညီလှုပ်ဆောင်လာတာကိုတွေ့မြင်ရတာလည်းဖြစ်ပါတယ်အဲ့ဒီလိုပဲလူပညာလုပ်ငန်းတွေရင်ကားတက်ပုံမပွင့်လင်းလာဖို့အတွက်ရုပ်ရှင်လူပညာရှင်တွေနဲ့ဒါရိုက်တာတွေစုပေါင်းပြီးလက်ရှိမြန်မာနိုင်ငံရဲ့စင်တာမူဝါဒတွေကိုပြောင်းလဲဖို့အတွက်အလို့ယုံဆွေးနွေးပွဲတွေကိုပြီးခဲ့တဲ့ရက်သက်တပတ်အတွင်းမှာပြုလုပ်ခဲ့ကြပါသေးတယ်ခင်ဗျာ